ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနေပါဒီတစ်ခေါက်မှာတော့စာရေးဆရာတိုက်ဖွားရေးသားခဲ့တဲ့ငှက်မင်းကျိန်စာဆိုတဲ့ဝိတ္ထုဇာလံတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေညို့ညို့မိုင်းမိုင်းနဲ့အုတ်ဆိုင်နေတဲ့ဗကိုးရိုးမကြီးရဲ့မှာတစ်ပင်ဝါပင်ပန်းမင်တို့စုံလင်စွာပေါက်ရောက်နေတယ်လို့မျိုးရမ်မော့ဘွယ်တန်းတာဘွယ်အန်ဟောဘွယ်ကောင်းတဲ့ဂမ်ဘီယာဇလန်ပေါင်းများစွာလည်းရှိခဲ့ပူပါတယ်တခါတည်းမှာတော့အန်ဟောဘွယ်အတီးပြီးတဲ့ဖြစ်ရဆမ်းများလည်းဒီတော့ဒီတောင်ဒီရကုံဘွေးရိုးမတော်ကြီးရဲ့မှာဖြစ်ပျက်ခဲ့ပူပါတယ်ထနာကြီးလိုလိုပုံမြင်လိုလိုဇလန်းမောင်းများစွာနဲ့ထူးခြားအံ့ဩဖွယ်ကောင်းတဲ့သူဝနာတင်ကြီးငှမင်းကျိန်စာကဒီရကုံရိုးမတော်ကြီးတွေမှာဖြစ်ပျက်ခဲ့ပူပါရယ်ရှေးတုန်းကလူကြီးသူမများပြောဆိုခဲ့တဲ့စကားတရက်ကတော့တရားဟောတာနားထောင်မှာနိဗ္ဗာန်ရောက်နိုးနိုးစေးစာဖက်ရနားထောင်မှာယောဂပြောင်းနိုးနိုးတိုက်စာဖက်ရနားထောင်မှာဥစ္စာရနိုးနိုးဆိုပြီးတော့နိုးသုံးပါးကိုပြောလို့ရှိပါရယ်သူဝနာတင်ကြီးငှမင်းအကြောင်းကိုနားထောင်ရတာကတိုက်စာတစ်ခုလားဥစ္စာရာနိုးနိုးဆိုတဲ့အထဲမှာပါဝင်နေတာကြောင့်သူဝနာတင်ကြီးငှမင်းအကြောင်းနားထောင်မှာတတိဖြစ်နိုးနိုးဆိုပြီးတော့မှဆက်ဆိုခဲ့ကြပါတယ်ရှေးလူကြီးများကဒီလိုမျိုးဆက်ဆိုမယ်ဆိုရင်လည်းဆက်ဆိုခြင်းစရာပါသူဝနာတင်ကြီးငှမင်းအကြောင်းကအလုံးမဲ့စိတ်ဝင်စားပွဲကောင်းပါတယ်ဟိုးရင်တော့ကဒီငှမင်းအကြောင်းကဓနာကြီးတပုတ်တပွဲသာထင်ခဲ့ကြပါတယ်ဒါပေမဲ့လည်းငှက်ဖန်းတော်လိုက်မိုးဆိုးများနဲ့အဲ့ဒီငှက်မင်းတွေ့ဆုံခဲ့ရကနေဒဏ္ဍာရီမှာပြစရာတတ်သေးတာရကသဖွယ်ဖြစ်လာပြီးတော့တော်လိုက်မိုးဆိုးတိုက်နဲ့ငှက်မင်းတို့ရဲ့ထူးဆန်းတဲ့ဇလံများဖြစ်ပေါ်လာခဲ့ရပါတယ်သူဝနာတင်ကြီးငှက်မင်းရဲ့ဒဏ္ဍာရီအဖြစ်နဲ့ရှေးလူကြီးသူမများကပြောစမှတ်ပြုခဲ့ရတဲ့ပုံမြင်လေးတစ်ခုကတော့ဟိုးလွန်ခဲ့တဲ့နှစ်ရာပေါင်းများစွာတုန်းကဒီနေရာဒီဒေသရိုးမာတော်ကြီးရဲ့မှာမင်းနေပြီးတော့တခုရှိခဲ့ဘူးပါတယ်အဲ့ဒီမင်းနေပြီးတော့မှသူဝနာတင်ကြီးမင်းကြီးကအုတ်ချုပ်မင်းပြုခဲ့ပါတယ်သူဝနာတင်ကြီးမင်းကြီးကတိုင်းသူပြည်သားများကိုရင်ဝဲသားသဖွယ်သဘောထားပြီးတော့ကျင်နာစွာအုတ်ချုပ်နေတော့အခြားမင်းများရဲ့ရံပြုမှုကိုမလိုလားတာကြောင့်ဒီတော်ဒီတောင်များကာယံထားတဲ့တိုင်းထာလီမှာဘယ်တိုင်းပြည်နယ်မှအဆက်အသွယ်မလုပ်ဘဲထီထီကြီးရက်တည်ခဲ့ပါတယ်ရိုးမာတော်ကြီးကအဲ့ဒီတိုင်းသူပြည်သားများအတွက်သီးဆုံးအနှံဆုံးတားငါပြည့်စုံစွာရရှိစေတာကြောင့်ဒီတိုင်းပြည်ကဘသူရဲ့အကူညီကိုမှမလိုပဲအေးချမ်းตาရဝပြောပြီးတော့ตาရနေခဲ့ပါတယ်။ဒါအပြင်တဘာဝတယံဇာတာများလည်းမြေမထွက်ပေါ်လာတာကြောင့်ရွှေငွေများလည်းပေါများကြွယ်ဝစွာပိုက်ဆိုင်နိုင်ခဲ့ပါတယ်။ဒီလိုမျိုးအေးချမ်းပျော်ရွှင်စွာနေထိုင်ကြရင်းနဲ့တဏီတော်အခါမှာတော့တဘာဝဘေးရန်ကြောင့်ကြီးမားတဲ့မြေငလျင်ကြီးတုံလှုပ်ပြီးတိုင်းပြည်ကြီးပျက်စီးခဲ့ရပါတယ်။ဒီလိုမျိုးမြေငလျင်ကြီးကြီးစွာတုံလှုပ်ပြီးတော့တိုင်းသူပြည်သားများရဲ့အသက်စီးစိမ်ပြည့်ဝနာကိုမြင်တွေ့ရတဲ့အခါမှာတော့သူဝနာတင်ကြီးမင်းကြီးကဗဟိုစီစင်မြင့်ထက်ကိုတက်ပြီးတော့တောင်းစုတစ်ခုပြုခဲ့ပါတယ်ကျွန်တော်ဤတိုင်းသူပြည်သားများတေးကြေးပျက်စီးနေတာကိုမြင်ရသည်မှာကျွန်တော်ဤအသေးနှလုံးကိုချိန်မီးအောင်တကယ်သို့အလွန်မဲ့နာကြီးပူလောင်လာပါ၏ကျွန်တော်တို့တိုင်းပြည်မှာပိုက်ဆိုင်သောရွှေငွေရတနာများသည်လည်းမြေပြင်ကြီးအောက်သို့ရောက်ရှိခဲ့ပြီအကယ်၍ကျွန်တော်တေးလုံပြီးနောက်ကျွန်တော်သည်ဤရတနာရွှေအိုးများကိုဆောင်ရှောက်ရသူဖြစ်ပါစေ။ရတနာရွှေအိုးနဲ့ထိုက်တန်သည့်သူများကိုလည်းကျွန်ုပ်ကပေးကမ်းနိုင်ပါစေ။သို့သောကျွန်ုပ်၏ထူးကဲ့မွန်မြတ်သောစိတ်ကောင်းစေတနာကိုဖြည့်ဆည်းသူသည်၎င်း။ကျွန်ုပ်၏ဘဝအဆက်ဆက်တိုင်းတည်ရှိနေမိရတနာတွေကိုဖြည့်ဆည်းသူသည်၎င်း။ပြုလုပ်သည့်နေမှနေမကူးခင်အသက်ဝိညာဉ်တို့ဖြည့်ဆည်းပါစေသာဆိုပြီးတော့ထူးဆန်းလာတဲ့ချိန်စာတစ်ခုကိုရွတ်ဆိုရင်းနဲ့ဗဟိုစီစင်မြတ်ထက်ကနေကြီးစွာသောမြေကြီးအကြောင်းကြီးအတွင်းသို့ခုံချပြီးအသက်စတဲသွားခဲ့ပါရယ်မင်းကြီးအသက်ပေးသွားသလိုမျိုးအဲ့ဒီအကြောင်းကြီးကလည်းတိုင်းပြည်တစ်ပြည်လုံးကိုဝါမျိုးဖျက်ဆီးခဲ့တာကြောင့်တိုင်းပြည်ကြီးနေတကွရွှေငွေရတနာများတိုင်းသူပြည်သားများပါမြေကြီးအောက်ကိုရောက်ပြီးတော့ပျက်စီးခဲ့ရပါရယ်သူဝနာတင်ကြီးမင်းကြီးလည်းနှရွာဆန်တော်မူပြီးတော့မကြခင်မှာအဲ့ဒီရိုးမာတော်ကြီးအတွင်းမှာပဲရွှေရောင်အစင်းရှိတဲ့ငှက်မင်းဖြစ်သွားခဲ့ပါရယ်တိုင်းသူပြည်သားများကလည်းရိုးမာတော်မြန်ကြီးအတွင်းမှာကျင်းငှက်တာရကာငှက်ပေါင်းစုံလင်စွာဖြစ်လို့သွားခဲ့ပါတယ်။ငှက်မင်းကတော့
ငှက်များအားလုံးတို့ရဲ့အရှင်သခင်ဖြစ်လာပါတယ်။အရင်ငှက်မင်းကအခြားငှက်များနဲ့မတူဘဲထူးခြားတဲ့ဂုဏ်ရည်တစ်ခုကတော့ငှက်တစ်ခေါင်လုံးရွှေရောင်အစင်းတောက်ပလျက်ရှိပြီးတော့ဦးခေါင်မှာလည်းနီညိုရောင်အစင်းရှိတဲ့ရှေလျားလာတဲ့ဦးမြင့်ကြီးတစ်ချောင်းလှပစွာပေါက်နေပါတယ်။ငှက်မင်းကအရင်ဘွားကတိုင်တယ်ခဲ့တဲ့သစ္စာတရားကြောင့်ရွှေဝိုးရှိတဲ့အရက်ကိုတီးပြီးအဲ့ဒီရွှေဝိုးများကိုစောင့်ရှောက်တဲ့အနေနဲ့ရွှေဝိုးရှိရာရက်မှာအိတ်တန်းတက်လေးရှိပါတယ်။လာပြည့်နေများမှာတော့ငှက်ပေါင်းချံရံပြီးပျော်ရွှင်မြူးထူးစွာလာရောင်ရိပ်မှာနေထိုင်လေးရှိပါတယ်။ဒီနောက်မှာတော့သူ့ရဲ့ဥမြင့်ကိုနှုတ်ပြီးဆောင်းနာပါကဆောင်းနာတဲ့သူဟာကိုပြောက်တယ်လို့အဆိုရှိပါတယ်။ဒီနောက်ငှက်မင်းရဲ့အသားကိုစားရင်လဲကာယသိတိပြီးတယ်ဆိုတဲ့စကားတရားရှိခဲ့ပါတယ်။ဒါကြောင့်ပဲဒီပုံမြင်ကိုကြားရတဲ့မိုးဆိုးတွေကရိုးမတော်ကြီးတွေမှာသူဝနာတင်ကြီးငှက်မင်းကိုတွေ့လို့တွေ့ညာရှောက်ဖွေခဲ့ကြပါတယ်။သူဝနာတင်ကြီးငှက်မင်းကိုတွေ့တယ်ဆိုရင်တော့နေချင်းညာချင်းကြီးဝချမ်းသာမယ်လို့ထင်မှတ်ကြပါတယ်။ဒီပုံမြင်ကရှင်းနှစ်ပေါင်များစွာကလေးကရှိနေခဲ့ပေမဲ့လည်းငှက်မင်းကိုတော့တွေ့တယ်ဆိုပြီးဘသူကမှမပြောခဲ့ကြပါဘူး။ဒါပေမဲ့ငှက်မင်းနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုကဒီရိုးမတော်ကြီးတွေမှာစတင်လှုပ်ရှားလာပါ रे အရာကတော့ငှက်ထောင်မုတ်ဆိုးဥဖိုးထော်ကနေစတင်ခဲ့တယ်လို့ဆိုရပါမယ်ဥဖိုးထော်ကငှက်ထောင်မုတ်ဆိုးဖြစ်တာနဲ့အညီငှက်များကိုကောင်းငင်ပိုင်နဲ့ထောင်ပြီးတော့ဖမ်းပါ रे ဒီနေ့ဖမ်းလို့နောက်တနေ့မနက်မိုးလင်းတဲ့အခါသူ့ရဲ့ကောင်းငင်ပိုင်ထဲမှာငှက်များစွာမိနေတာကိုမြင်တွေ့ရပါ रे ဟာငှက်တွေအများကြီးမိရဲ့ဟိငါတို့ပွားပြီပဲလို့ဥဖိုးထော်ကတကိုယ်နဲ့ရေရွပြီးငှက်များကိုငှက်တွေထဲတဲ့အပေါက်သေးပြီးဘေးဝိုင်းတဲ့ငှက်တောင်းတွေကိုတကောင်ချင်းဖမ်းထည့်ခဲ့ပါတယ်။ငှက်တွေကတော့အဖြူ၊အနီး၊အဝါ၊အစင်ကြားစသည်ဖြင့်အယောင်သွေးစုံလင်လာပါတယ်။ဒီလိုမျိုးငှက်တွေကိုငှက်လောင်ရင်ချင်းတဲ့သို့ထည့်နေတော့နောက်ထပ်တကောင်ကိုဖမ်းလိုက်ရာသူကအလုံးမဲ့အံ့ဩသွားရပါတယ်။ဟာဒီငှက်ကလေးကတကောင်လုံးရွှေရောင်နေပါလား။တော်တော်လှတဲ့ငှက်လေးပဲလို့ရေရုံရင်းနဲ့ဥဖိုးတော်ကငှက်လောင်ရင်ထဲကိုမထည့်သေးပဲငှက်ကလေးကိုကင်ပြီးတော့ကြည့်နေပါတယ်။ဒီအချိန်မှာပဲငှက်ကလေးကဥဖိုးတော်ကိုကြောက်လန့်ခြင်းမရှိပဲအလွန်သာယာတဲ့မိသားနဲ့အော်လိုက်လျာနဝင်ချိုးတဲ့ဒေးသွားတဲ့ပုတ်ကိုတီကျူးတဲ့အလားနားထောင်လို့ကောင်းလာပါတယ်။ဟာဒီငှက်ကလေးကတော့တခြားငှက်တွေနဲ့မတူဘူးထူးခြားတဲ့ငှက်ပဲလို့တွေးထင်ပြီးတော့မိမိစားဖို့ယူဆောင်လာတဲ့ငှက်ပြောသီးကိုကျွေးလျာအဲ့ဒီငှက်ကလေးကအရင်ကလေးကရင်းနှီးတဲ့သခင်ပမာငှက်ပြောသီးကိုအေးချမ်းစွာစားခဲ့ပါ रे ။ဥဖိုးတော်ကလည်းရေဘူးတဲကရေကိုအနီးနားမှာရှိတဲ့တည့်ရွက်အားခွက်တဖွဲပြုတ်လုပြီးတော့တိုက်ကြွေရာကောင်းမွန်စွာရေတောက်ပါ रे ။ဂျန်တန်လာတဲ့မုတ်ဆိုးပင်ဖြစ်ပေမဲ့လည်းဒီရွှေရောင်ငှက်ကလေးရဲ့အပြုတ်မှုကိုကြည်ချင်းအဖြစ်ချစ်ခင်စိတ်များတဖွာဖွာပေါ်ပေါက်လာပါ रे ။ဒါကြောင့်ပဲရွှေရောင်ငှက်ကလေးကိုငှက်လောင်ရင်ထဲမှာထည့်မထားပဲခြေထောက်မှာကြိုးချပြီးတော့ပခုံးပေါ်မှာတင်ထားပါ रे ။ငှက်ကလေးကလည်းဥဖိုးထော်ထားတဲ့အတိုင်းပခုံးထက်မှနားပြီးတော့ဥဖိုးထော်သွားတဲ့နေရာကိုလိုက်ပါခဲ့ပါတယ်ဥဖိုးထော်ကထမင်းစားခြင်းရောက်ပြီးဖြစ်လို့အရေးကောင်းတဲ့တပည့်တွေအောက်မှာထိုင်ပြီးတော့ထမင်းစားဖို့အတွက်ပြင်ဆင်နေခဲ့ပါတယ်ဒီအခါပခုံးထက်ကရွှေရောင်ငှက်ကလေးကတစားစားအော်ပြီးအခြားတပည့်ကြီးတပင်ဘက်သို့လှည့်လိုက်ဥဖိုးထော်ဘက်သို့လှည့်လိုက်နဲ့ကနာမငြိမ်ဖြစ်နေပါတယ်ဥဖိုးထော်ရဲ့စိတ်ထဲမှာတော့ဒီငှက်ကလေးကငါကိုဟိုဘက်ကတစ်ပင်ရိတ်ကိုသွားစီခြင်းတဲ့သဘောလားမသိဘူးလို့တွေးပြီးရွှေရောင်ငှက်ကလေးအော်မြင်နေတဲ့တစ်ပင်ကြီးစီကိုတွားခဲ့ပါတယ်။အဲ့ဒီအပင်အောက်ကိုရောက်တဲ့အခါမှာတော့ငှက်ကလေးရဲ့အော်တန်ကလည်းတိတ်ဆိတ်လို့တွားပါတော့တယ်။တစ်ပင်ကြီးရဲ့အောက်မှာထမင်းထုပ်ကိုဖွင့်ပြီးတော့စားနေခဲ့ပါတယ်။တစ်ပင်ကြီးရဲ့ဘေးဘီကိုကြည့်လိုက်တဲ့အခါမှာတော့အပင်ကြီးရဲ့နဘေးနားမှာကြီးမားလာတဲ့တောင်ပိုးကြီးကိုမြင်တွေ့ရပါတယ်။ဟာတောင်ပိုးကြီးပါလား။ထဲမှာမွေတွေများရှိမလားဒါမှမဟုတ်ဖွတ်တွေများရှိမလားမသိဘူးလို့စဉ်းစားမိနေတော့ပခုံးထက်ကငှက်ကလေးကဥဖိုးတော်ရဲ့ကိုဘော်ကိုခုံဆင်းလာပြီးတစားစားအောင်မြင်ရင်းနဲ့အဲ့ဒီတောင်ပိုးကြီးရဲ့နဘေးနားမှာရှိတဲ့တစ်ပင်ကြီးရဲ့အမြင့်ပွားတွေကိုထိုးစိတ်ပြီးတော့ဆွဲငင်ယူနေပါတယ်ဒီငှက်ကလေးကအမြင့်ပွားတွေကိုဘာဖြစ်လို့ဆွဲယူနေရတာလဲသူ့ရဲ့နှုတ်သီးအားနဲ့ဆွဲလို့တော့ဘယ်ရမလဲငါကူဆွဲကြည့်မယ်လို့တွေးပြီးဥဖိုးတော်လည်းရွှေရောင်ငှက်ကလေးဆွဲသလိုမျိုးတောင်ပေါ်နဘေးနားမှာရှိတဲ့တစ်ပင်မြစ်ပွားတွေကိုဆွဲကြည့်လေရာအတော်တန်ခိုင်မာနေတာကြောင့်အရှိပါရှိတအားဆွဲဆောင်လိုက်ပါတယ်။ဝုံးကနေဥဖိုးတော်လည်းအချိန်လွန်ပြီးတော့ဖင်ထိုင်လျက်လဲကျသွားသလိုတောင်ပေါ်ကြီးကလည်း
တဖက်ကိုစောင်းပြီးတော့အရှိန်ဟုန်ပြင်းစွာနဲ့လဲပြိုသွားပါတယ်။ဥဖို့တော်လည်းလဲကျသွားတဲ့အတွက်တင်မနာကျင်သွားတာကြောင့်လဝါနဲ့ပုတ်တက်လာရင်ဒီငှက်လို့သူတို့ငါလိုက်လို့တာတင်မယူတာအောင်သွားပြီလို့ရေရိုရင်းနဲ့တောင်မိုးကြီးလဲပြိုတဲ့နေရာကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်။အာပါပါရွှေတွေပါလားလို့တန်တော်နဲ့ရေရွတ်လိုက်ပါတယ်။သူကကြောက်ခဲများသဲများကြကနေရွှေရောင်ဝဲလက်နေတဲ့ဆွဲကြိုးနှောင်းလက်ကောက်တွေကိုမြင်တွေ့လိုက်ရပါတယ်။ဥဖို့တော်ကသူ့ရဲ့တသက်တာမှာရွှေနဲ့တူတာဆိုလို့မိုးရင်ရှူစရာတောင်မရှိတဲ့ဘဝဖြစ်တဲ့အတွက်ဒီလောက်များပြားတဲ့ရွှေတွေကိုမြင်တော့မမြင်ဘူးလို့ဝမ်းသာအားရဖြစ်နေပါတယ်။ဥဖို့တော်ကဘီဘီကိုအကဲခတ်ကြည့်ပြီးရွှေထည်ပစ္စည်းများအားလုံးကိုကျုံယူကာသူ့ရဲ့လွယ်ရည်အတွင်းသို့ထည့်လိုက်ပါတယ်။ရွှေရတနာတွေကိုရပြီဖြစ်လို့အင်ကိုအမြန်ဆုံးပြန်ဖို့အတွက်ပြင်ဆင်လိုက်ပါတယ်။ဒီရနာများရရှိကြောင်းကိုတော့သူ့ရဲ့မိမကိုပြောပြမယ်။ဂျေဇူးရှင်ရွှေရောင်ငှက်ကလေးကိုလည်းကောင်းမွန်စွာကြွမွေးဆောက်ရှောက်ထားမယ်လို့တွေးထင်ပြီးရွှေရောင်ငှက်ကလေးကိုပခုံးထပ်မှထမ်းပြီးတော့လာယာလန်အတိုင်းပြန်လာခဲ့ပါတယ်။ဒီလိုမျိုးလှမ်းလို့လာခဲ့လေရာတောဆက်အရောက်မှာတော့ရွှေရောင်ငှက်ကလေးကတစားစားအော်မီရင်းတောရဲသို့လှက်ကြည့်လှက်ကြည့်လုပ်ပြီးတော့အဆက်မပြတ်အော်မီနေပါတယ်။ဥဖို့တော်လည်းငှက်ကလေးရဲ့အထားကိုသဘောပေါက်သွားပါတယ်။ကျေးဇူးရှင်ငှက်ကလေးမင်းငါတို့စီကိုမလိုက်ချင်ဘူးလားဒီတော့ဒီတောင်ထဲမှာပဲနေခဲ့ချင်တာလားလို့ပြောလိုက်လေရာငှက်ကလေးကလူစကားကိုနားလဲတဲ့အလားတစားစားအော်မီနေတဲ့အတွက်ခြေထောက်ကကျိုးဖြီးပြီးသူ့ရဲ့ပခုံးထက်မှာနှောင့်ဖွဲ့ချင်းကင်းစွာတင်းလို့ထားလိုက်ပါတယ်ငှက်ကလေးကတော့ပထမသူ့ရဲ့ပခုံးထက်ပေါ်မှာငြိမ်သက်စွာလိုက်ပါလာလေရာနောက်ဆုံးမှာတော့တောင်ချီရောက်မှာတစားစားအော်မီရင်းနဲ့ဥဖို့တော်ရဲ့ပခုံးထက်ကနေအနီးနားမှာရှိတဲ့ဝါပင်ပေါ်သို့ပြန်တန်းသွားပါတော့တယ်။ဂျေဇုရှင်ငှက်ကလေးရဲ့မင်းတကယ်ပဲငါ့ကိုခွဲသွားပြီလားလို့ဥပိုးတော်ကပြောလိုက်လေရာငှက်ကလေးကလည်းတစားစားအော်မီရင်းနဲ့သူ့ကိုနှုတ်ဆက်တဲ့အလားအော်မီနေပါတယ်။တောင်းအောင်ချမှာတော့ဥပိုးတော်ရဲ့အနီးကိုပြန်ဝဲပြီးသုံးဘက်ဘက်ကတစားစားအော်မီရင်းနဲ့ရိုးမာတော်ကြီးတွင်ကိုပြန်တန်းထွက်ခွာသွားပါတော့တယ်။ဥပိုးတော်လည်းငှက်ကလေးကိုမျက်စိတစ်စုံကြည့်ရင်းနဲ့ဝမ်းသာစွာနဲ့တောင်းအောင်သူပြန်ဆင်းခဲ့ပါတယ်ဒီဖြစ်ပျက်ကိုတော့ရွာကိုရောက်တဲ့အခါဥဖို့တော်ကပြန်လည်ပြောပြတာကြောင့်တစ်ကြွာလုံးကြားသိခဲ့ရပါတယ်ဒီခါမှာတော့ဒဏ္ဍာရီတပုံးလို့ထင်ခဲ့ရတဲ့သူဝနာသိင်္ဂီငှမင်းရဲ့အကြောင်းကိုရွာသူရွာသားတို့ရဲ့ရင်ထဲမှာပြန်လည်တက်ဝင်လာခဲ့ပါတယ်ဒါကြောင့်မဲလူတွေကသူဝနာသိင်္ဂီငှမင်းအကြောင်းနားထောင်မှာတထေးဖြစ်နှုန်းလို့ဆိုပြီးတော့ပြောစမှတ်ပြုခဲ့ကြပါတယ်ဒီနောက်မှာတော့များစွာသောမုတ်ဆိုးတွေကဒီဇယ်လန်ကိုတကြောပြန်စိတ်ဝင်စားလာခဲ့ကြတဲ့အလျောက်ငှက်ရှာတဲ့မုတ်ဆိုးများလည်းပေါ်များလာခဲ့ပါတယ်။ဒါပေမဲ့လည်းငှက်ရှာတဲ့မုတ်ဆိုးတွေကရွှေရောင်ငှက်ကိုရှာဖွေကြလေရာနှစ်လကြာရှည်ခဲ့ပေမဲ့လည်းအဲ့ဒီငှက်ရဲ့အရေးရောင်ကိုတော့မှမမြင်ခဲ့ရပါဘူး။ဒီအချိန်မှာတော့ကန်ကောင်းတယ်လို့ဆိုရမလား။ဒါမှမဟုတ်ကန်ဆိုးတဲ့သူလို့ပဲဆိုရမလားမသိ။ခက်ခဲလာတဲ့ငှက်ကလေးနဲ့မမျှော်လင့်မဲကြုံတွေ့ရတဲ့မုတ်ဆိုးတစ်ယောက်ပေါ်ပေါက်ခဲ့ပါတယ်။သူ့ရဲ့နာမည်ကတော့စာမီလို့အမည်ရပါတယ်။သူကငှက်ထောင်လို့ရတဲ့စာကလေးဂျိုးငှက်စတဲ့အပါအဝင်ငှက်များကိုကြော်ပြီးတော့ရောင်းချတဲ့သူတစ်ယောက်ဖြစ်ပါတယ်။သူရတဲ့ငှက်ကလေးတွေကိုတတ်ဖြတ်ပြီးတော့စာကလေးကြော်ဂျိုးကြော်အဖြစ်ပြုလုပ်ပြီးတော့လူစီကားတဲ့နေရာမှာရောင်းချတဲ့အလုပ်ကိုလုပ်ကင်သူတစ်ယောက်ပါ။သူကရိုးမာတော်ကြီးတွေမှာကောင်းငင်ပိုက်များထောင်ပြီးတော့အင်းကိုပြန်သွားခဲ့ပါတယ်။မနက်မိုးတော့အလင်းရောက်တဲ့ချိန်မှာတော့သူ့ရဲ့ငှက်ပိုက်မှာငှက်များစွာမိနေတာကိုမြင်တွေ့ရပါတယ်။အဲဒီငှက်များထဲမှာတော့ထူးခြားစွာပဲရွှေရောင်ငှက်ကလေးတစ်ကောင်ကိုမြင်တွေ့ရပါတယ်။အဲဒီငှက်ကလေးကိုပိုက်ကနေဖြုတ်ပြီးတော့ဖမ်းလိုက်စင်မှာပဲငှက်ကလေးကအလိုက်တင်ပါလာခဲ့ပါတယ်။ဒီနောက်မှာတော့လှောင်ဝင်ထဲသို့ထည့်မယ်ပြုလျာငှက်ကလေးကတစားစားအော်မြင်ပြီးအတောင်နှစ်ဖက်ကိုလှင့်မြန်စွာခရင်နဲ့ရုံးကန်နေပါတယ်။ဆာမီကတော့ငကိုကလေးကစိတ်ချမ်းလူချမ်းဖြစ်တာကြောင့်အဲ့ဒီငှက်ကလေးကိုလှောင်ရင်တွင်းတို့သာစောင့်ပြီးတော့ပြစ်ထည့်လိုက်ပါတယ်။ဒီနောက်မှာတော့စာမီလည်းငှက်များစွာကိုရတာကြောင့်ငှက်တွေကိုလှောင်ရင်နဲ့ထည့်ပြီးတော့အင်ကိုပြန်ဖို့တော်လန်အတိုင်းပြန်ဆင်းလာခဲ့လျာတောင်ကပန်းရောက်မှာတော့အဝတ်စားအယောင်စုံဝတ်ဆင်ထားတဲ့မိမပြိုလေးတစ်တိုက်နဲ့တွေ့ဆုံခဲ့ရပါတယ်။မိမပြိုလေးများကစတင်ပြီးဦးလေးကြီးငှက်ဖမ်းလာတာလားလို့မေးလိုက်လျာစာမီကလည်းအေးဟုတ်တယ်လို့ပြန်လည်ပြောဆိုပါတယ်
ดีค่ะไม่มาเปลี่ยนเลยดีค่ะจะมารู้งั้นก็เลยรีโลจินโลงั้นด้วยกองเปียยองเก๋ว่าลูสุไลบารีไม่มาเปลี่ยนได้ก็เราเห็นใจก็งั้นก็เลยรีโกเล่ช่างจีโลนี่บารีดีค่ะสามีก็ช่างหน่อยยังไม่ได้ไหมงั้นด้วยกองลงหัวเราไม่ยาวไหนบุลูสุไลก็ไม่มาเปลี่ยนเลยดีค่ะช่างงั้นด้วยกูไม่ยาวอย่างนี้ปะช่วยยองงั้นก็เลยหัวเราช่างเก๋ว่าลูเปลี่ยนไรบารี ดีค่ะสามีก็ไม่ยาวมาบุงาไม่มาอุปยาบีโรอะไรเงาโกตาบีช่วยมาลูลูเปียวบารีดีค่ะไม่เลยรีก็อะไรเงากรรมก้าวมูตู้โกตาอีโนทุกข์ใครยาวเลยแม่ลูสุเรค่ะสามีก็ยาวยาวไม่ยาวยาวทารีก็ยองจิมิชิบุเนโนโกเลงาไม่ยาวหนอบุลูเปียวสุบารีดีค่ะไม่มาเปียวเลยรีก็อุลีเย่ที่ลูมาลูกบ้านเนี่ยช่วยยองงาเกลีกูโรยองเงาบ้าลูเปียวเรค่ะ สามีก็ตัวถ้าตัวรอมาไล่แค่เนี่ยไม่ยอมหูหลูเปียวสุก้าต้องชี้ตัวเส้นลากไปบารีตัวเองกูจะเดินเข้ามารอไม่มาพิจารณาเปียบบอดด้วยช่วยเอาเงาเกลี้ยงหูเราอีเนี่ยก็เท่าไรบารีไม่มาอีถึงเงาเกลี้ยงหูรอไม่ยอมหนอหูเฮ้เหม่งหูจ่อจุ้ยแม่หลูเปียวไรบารีดีค่ะไม่มาพิจารณาเงาเกลี้ยงช่วยยองลีเนี่ยบ้าเชื่อเสียลีมันต้องบานเนี่ยหลูเปียวไรบารี ดาวิเมสามีก็รอมันต้องผู้สวยเนาะยันดีสาวพานในสามมาเลยเก๋เฮเก๋เฮลูเปียบเปียบสุดๆเนี่ยงั้นก็เลี้ยวทบีรอแล้วเป็นงูเลี้ยงโชว์เลยลีอางั้นก็เลี้ยก็ต้องมันนะเชะพลาพลาพี่ตัวบารีเด้ถึงงั้นก็เลี้ยงบีรอโชว์ละรำมาไม่ได้ดีบุกโอตัวตัวเลยเป็นมาละเว้ยปีนั้นถ้าปีนั้นสูบีรองั้นก็เลี้ยเลยเป็นงูถ้าในขบวนด้วยถ้าเอาอันยังมา สามีเอ็นแล้วกูจะส่งเดียวกับเลี้ยงโชว์ตัวลูกมีผีบีตัวก็มองจีมารอตัวเอ็นแล้วเท่ากับถ้าก็โชว์เดียวลูกจับบีตัวถ้าลาเร่ถ้าเอาชัวร์ตัวเอ็นเลี้ยงมีกูใส่หัวตัวบารอเลยผีบีดูกะแล้วผีบีดูเอ็นลูกแม่มีเส้นลงลาบารีมาจากเงาเบ้ตัวเล็บผีลาบีดูจะมาในเรื่องสามีแต่ขณะด้วยมาเลี้ยงมีมาถ้าเดินสายบีดูมาชูมาหน้าตีไว้เวงเงียบารีสามีเอ็นสิบเพื่อเด ลัชมีเลยเงยตาเบาอะไรจะเอาให้ไรบารีเอามาเลยลาจ้าเบาลาจ้าเบาสุดเลยลัชมีเอ๋อตั้งเจ้าช่วยอะไรกับลูกมีอาบีปีลูลาเกจาบารีอาเจ้าอย่าสงูลัชมีกูไม่มีเนี่ยค่ะสามีเอ๋อลูกบงูลัชมีก็อาสาสงบอยู่บารีข้ามารอช่วยยองเงาเกลี้ยกูชาพูจาบารีทวีเม่เงาสูรุบางงานมาไม่ดูยาเว่เปียวเชื่อมาลาเปียวตัวเกบารี อเมงาโร่แล้วเป็นงูเลี้ยงชูสิงเรก้ามันตีตีเรด้วยสามีด้วยใส่ปูนิโร่ช่วยเอาเงาเกลี้ยก้าไว้ดูเปลี่ยนตัวเก็บไว้ทีนั่นโดแล้วเอาจีชูนิเร่ช่วยทำยาเรมาเดียวก้าฮะเมนูว่าจะโดนมาละเว้ทิ้งเงาก้าจะช่างเงาหอบูตัววันนั้นติงเงาเมย์เมย์กว่าเมนูกูจะโจ้เป็นจริงหรือยาวล่ะเมนูก้าตัวกูจะพูดด้วยจริงสิโดเงาเมย์จริงสาเต็มตัวละพอลูเปียวสุบารี ดีค่ะลัชมีก้าป้างั้นมีเอจิงซ่าเฮาด่าลูเปลี่ยนเลยไม่มีอะไรไปเลยดีค่ะชัวร์ตาก้าเฮาเด้ตัวเอจิงซ่าก้าแต่ยามยาได้เช่นน่าช่วยอุเน่ไทยแดนในตัวเองกูตัวก้าปีกันในมาซีลูสุดดังลูตัวเอตะกูพิจิตรหาเนี่ยมากูเกี่ยมาเว้ตะวุ่นยิ่งพิจิตรมาซีลูเลยจิงโซเกเร่สามีก้ารอป้ามาหน้ามาเลยเว้ถึงงั้นก็เลี้ยงตะโพจิงซีโดตัวเอตะกู ยังส่งไปเลยยาราบอลูขยุนอาตาสวาเบียวสูบารีดีค่ะลัชมีก้าโอ้เนี่ยป้ามียาสักเรก้าเจนซากาเลอะคู่เชิงที่เรามาชินีที่เราลาบายเอลูมีมีเนก้าชัวดากาอิลิกเวตเกซุยโนตระวารีปอมาตระนาจินาเซชิเมสุยนามาที่ลูพิเศษมิโยเนมันโจนายมาบูลูเปลี่ยนเลยเบียวสูไลบารี สามีตีส่งตัวเรด้วยเสียงกล้องพิเศษเนี่ยดูช่วยเอาเส้นชีเร่ตัวหน้าติงกิ้งงามเมียเจ้างูจะคู่ที่ได้เบี้ยวมาส่งนายอังพิจารณาเรตระวารีกูอาบีเจน่าตนาสิทาวิโดที่ติงเสาเสาเชียนพิจึงสู้เกเรงามเมียเจนซาโกโรชูมาตารุเยจินเนมาส่วนเมียถิ่นจันเลียชินีวารอเรโอเคบ้าขมยากูรู้มิวอาบีน่าท้องจาเรด้วยทุเบจิสุดินชีบาร์เรน้องนี่รีมาเล สแลงเอาหนึ่งกูเต้นสบายตัวมาพิจารณาเจ้าสับสไครต์ในบีสามีอาเป็นน่าท้องจ้าบ่าวลูกเบี้ยวใจเนี่ยนกสไลบาร์เรจิสุมีอะไรดีมาเลยขมยา